ဒီ policy က Facebook ရဲ့ trend တွေ product တွေ service တွေအကုန်လုံးကိုတက်ရောက် online digital လောကမှာကျွန်တော်တို့ကျင်းလည်ချက်စားရောမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့နောက်မှာနိုင်တဲ့ digital ပုံရိပ် cyber law လို့ခေါ်တဲ့ဥပဒေတရတိကျမရှိသေးချိန်မှာ internet လူမှုကွန်ရက်တွေကနေသတင်းမှလှုံ့ဆော်မှုတွေအမုန်းစကားတွေပုဂ္ဂိုလ်ရေးတိုက်ခိုက်မှုတွေအများပြားဖြစ်ပွားနေပြီးတော့ဒါရီဟာသုံးဆွဲသူတွေအတွက်ဘလို့ကျိုးတက်ရောက်မှုတွေရှိစေလဲဆိုတာသတိပြုကြဖို့တော့လိုနေပါပြီ။ internet ခေတ်မှာ cyber law နဲ့ privacy law တို့လိုဥပဒေနဲ့ဖြည့်ရှင်းလို့ရတာတွေရှိပေမဲ့တချို့ဟာတွေဟာကိုယ့်ရဲ့အသိနဲ့ကာကွယ်ထားနိုင်ဖို့လိုအပ်တယ်လို့ digital ခေတ်မှာအန္တရာယ်မဖြစ်စေဖို့မီဒိုကမတ်ထိုက်ထိုက်အောင်ကသတိပေးခဲ့ပါတယ်။တချို့ဟာတွေကဥပဒေနဲ့ဖြည့်ရှင်းလို့ရတဲ့ဟာတွေရှိရပေါ့နော်။ဒါမဲ့တချို့ဟာတွေကလည်းကိုကိုယ်တိုင်ရဲ့ဒီဟို awareness နဲ့ကိုကိုယ်တိုင်ကသိမှဖြည့်ရှင်းလို့ရတဲ့ဟာမျိုးတွေလည်းရှိပါရဲ့ရှင့်ဆိုလို့ရှင့်လူတိုင်းဖုန်းတွေတုံးတယ် email တွေတုံးတယ်နောက်ပြီးတော့ Facebook တွေတုံးပါလေဆိုတော့ဒီဟာတွေတုံးတဲ့အခါမှာလည်းကိုကပို့ပြီးတော့ပေါ့နော်ကိုရဲ့ဒီ data တွေကိုရဲ့အချက်လက်တွေလုံးချောင်ဘလို့ထားမလဲစသဖြင့်အဲ့ဒီဟာတွေလည်းတိတိတ်နာပေါ့နော်ဆိုတော့ကျွန်တော်တို့တစ်ဖက်ကဒီဥပဒေရကျွန်တော်တို့အကာအကွယ်ပေးတဲ့ဟာတွေရှိတဲ့လို့ကိုကိုယ်တိုင်ကလည်းသတိပြုပြီးတော့အကာကိုကိုယ်ကိုအကာအကွယ်ပေးရမယ့်အပိုင်းတွေလည်းရှိပါရဲ့ရှင့်တည်င်းသမားတွေအနေနဲ့နိုင်ငံတော်လုံခြုံရေးနဲ့ပတ်သက်ပြီးတည်ထားတဲ့အခွင့်အရေးနဲ့ဥပဒေတွေအကြောင်းကိုလည်းကိုမြင့်ကျော်ကခုလိုထောက်ပြခဲ့ပါတယ်။ကျွန်တော်သတင်းသမားတွေသတင်းသမားတွေအတွက်ရောနောက်ဘလော့ဂါတွေရောဒီ digital နဲ့ပတ်သက်တဲ့သုံးဆွဲတဲ့အခါမှာဟိုလုံခြုံရေးရပါတယ်လေ။နောက်ခုထိခိုက်နိုင်တဲ့အန္တရာယ်တွေကပါတယ်လေပေါ့နော်။အဲ့ဒီဟာတွေသိချင်အောင်ဒီ Mido မြန်မာ ID နဲ့ပတ်သက်တဲ့ဖွဲ့စည်းနေရင်းနဲ့ညနေပူပေါင်းပြီးလောက်ကြအောင်နော်ကျွန်တော်တို့က online မှာ payment လို့ပါတော့မပေးနိုင်သေးဘူးအခမဲ့ရတဲ့ဟာမျိုးတွေပဲသုံးနိုင်တယ်ဒါပေမဲ့ကိုကအဲ့ဒီအချက်ကြောင့်ကိုရဲ့လုံခြုံရေးကိုရဲ့ဟိုရင်းကိုဟို safety ပေါ့နော်ဟို digital အဖြစ် safety ကိုတော့တခြားသောလုံလို့ရတဲ့နည်းလမ်းတွေအဲ့ဒါတွေဘယ်လိုရှိလဲဆိုတာတော့ဘုသူတရှိတဲ့နော်ပေါ့နော် internet တိုးတက်မှုနဲ့ဆက်သွယ်ရေးစနစ်သုံးမြလာတာနဲ့အတူလူမှုကွန်ရက်နဲ့ digital ခေတ်မှာအန္တရာယ်နဲ့စိန်ခေါ်မှုတွေကိုဘုဒ္ဓတရားအောင်လုံဆောင်ပေးနိုင်မဲ့လှုပ်ရှားမှုတွေလိုအပ်နေတာကြောင့်လူလူနဲ့နီးပညာပိုင်းမှာအကျွမ်းတဝင်ဖြစ်နေတဲ့သတင်းသမားတွေအတွက်ရည်ရွယ်ကျင်းပပေးတာလည်းဖြစ်ပါတယ်။ Digital Dangers in Digital Life ကိုတော့ပြည်ရင်း IT ကဏ္ဍနဲ့ပတ်သက်ပြီးထိတ်တန့်ဖွဲ့စည်းတစ်ခုဖြစ်တဲ့ Mido နဲ့နိုင်ငံတကာသတင်းဖွဲ့စည်းဖြစ်တဲ့ Internews တို့ပူးပေါင်းပြီးကျင်းပခဲ့တာပါ။